ဒီလိုဂိမ်းပွဲတော်ကငွေကြေးကုန်ကျမှုတိတ်ကြီးတာကြောင့်နှစ်စဉ်ကျင်းပနိုင်မှုဂိမ်းရဲ့ပတ်သက်တဲ့ထုတ်လုပ်သူတွေမူရင်းကုမ္ပဏီတွေရဲ့ထောက်ပံ့ကူညီမှုတွေရဖို့အပြင်အစိုးရရဲ့အားပေးမှုရအောင်အားလုံးဝိုင်းဝန်းလုပ်ဆောင်မယ်ဆိုထင်နိုင်ရရှိတယ်လို့ဆိုပါတယ်။